Miss Grand မြန်မာဝါဂျေကလာပြီ JK Sophia Miss Grand Miela โอ้JK โอ้JK Sophia JK Sophia ဝတ်ထားတဲ့ evening gown ကထားတော့လာတယ်ဒါပေမဲ့အများထဲမှာဆိုအရန်ကိုပေါ်ဝင်နေဘူးပေါ့နော်တခြားအမှVenezuela တို့ဘာလို့ဆိုရင်အရင်အယောင်တောက်ခါလေးဖြစ်လေအဲ့လိုတော့မရဒါတော့ကအကြံပေးတာပေါ့နော်JK Sophia ကိုဒီပီမှာလည်းအများကြီးညွှန်နေထားတာဒါကြောင့် final day ကျရင်ဒီကပူလှတဲ့အဟာကိုဝတ်စုချင်တယ်ဝါ